when I woke up, I feel like I was in a dream. And everybody was looking at me and I cannot speak because I was so shocking. I don't know, happy. I'm so happy. I cannot believe that I win the crown. Champion Hotel ကနေ official host အနေနဲ့မြန်မာနိုင်ငံမှာပထမဆုံးအကြိမ်လက်ခံကျင်းပတဲ့၆ကြိမ်မြောက် Miss Grand International 2018ပြိုင်ပွဲမှာ Paraguay အလှမဲ့ Clara Sosa က winner ဆုကိုစုဖူးနိုင်ခဲ့ပါတယ်။အနိုင်ရသူ Clara Sosa ဟာအော်တိုဘာလ26ရက်နေ့မှာတော့သတင်းမီဒီယာတွေကို Champion Hotel မှာလက်ခံပေးဆောင်ပြီးအင်တာဗျူးဖြေပေးခဲ့ပါတယ်။ Well, this is ဒါကကျမဘွားအတွက်အကောင်းဆုံးအတွေ့အကြုံပါပဲ။ရှင်းရှင်းလင်းလင်းပြောရမယ်ဆိုရင်တော့သူတို့ဒီနေရာမှာဒီဟိုတယ်ချက်ဖြူရန်ပေါ့။သူတို့ကကျမတို့ကိုနွံ့နွံ့ပြွတ်ပြွတ်နဲ့ကြိုးစုံကြတဲ့အတွက်ကျမတို့တိတ်ပြီးပျော်ရွှင်ရတာပေါ့။ကျမအနေနဲ့တရပူရရှိခဲ့တာတောင်မယုံနိုင်လောက်အောင်ပါပဲ။ကျမတို့တုံ့လောက်သွားတာပေါ့။ဘာလို့လဲဆိုတော့ကျမအနေနဲ့အနိုင်ရရှိနိုင်မယ်လို့တွေးမထားဘူး။သူတို့ကပါရာဂွေးလိုလည်းပြောလိုက်ရော။ကျမခံစားရတာတော့ကျမတကယ်မသိတော့ပါဘူး။ကျမခလုတ်ရက်သွားတယ်။ကျမတည်ဆုံးသွားတယ်။ကျမပြန်ပြီးနိုးလာတော့ကျမအိမ်မက်မက်နေတယ်လို့ပါပဲ။လူတွေအားလုံးကကျမကိုကြည့်နေကြတယ်။ဒါပေမဲ့ကျမစကားမပြောနိုင်လို့တုန်လှုပ်သွားတာပေါ့။ကျမမသိဘူးအဲ့ဒီခံစားချက်ကိုကျမအယမ်းပြောတယ်။ကျမတော့ရုံးလောက်မယုံနိုင်ဘူး။Clara Sosa ဟာ Miss Grand International 2018မှာနိုင်ရပြီးတဲ့နောက်နိုင်ငံပေါင်း15နိုင်ငံလောက်ကိုပြီးသွားဖို့ရှိနေပါတယ်သူရရှိထားတဲ့တရဖူနဲ့ထိုက်တန်အောင်ကမ္ဘာပေါ်ကလူတွေကိုလေးစားတက်ဖို့တိခတ်တက်ဖို့နဲ့အတူတူပူးပေါင်းဆောင်ရွက်တက်ဖို့တိုက်တွန်းလှုပ်ဆောင်သွားမယ်လို့ပြောခဲ့ပါတယ် Well since I win the crown everybody's ကျမရဲ့နိုင်ငံမှာတော့ကျမအလုပ်လုပ်ပါတယ်အခုတော့ကျမအလုပ်ဖတ်ထားရပါတယ်ကျမကရုပ်မြင့်တန်းကြားစဖို့မှုအဖြစ်အလုပ်လုပ်ခဲ့တာပါအဲ့ဒီလိုရုပ်မြင့်တန်းကြားစဖို့မှုအဖြစ်အသက်18နှစ်လောက်ကစပြီးလုပ်ခဲ့တာပါအခုချိန်မှာတော့ကျမထိုင်းကိုသွားမယ်ပြီးတော့ကျမအနည်းဆုံးကမ္ဘာပေါ်မှာရှိတဲ့နိုင်ငံ15နိုင်ငံလောက်ခီးသွားမယ်ဒီတရဖူက Miss Grand International ဆိုတော့ဒါကဒီနေ့အတွက်ထိတ်တဲအဆင့်တစ်ခုဖြစ်နေမှာပါကမ္ဘာကိုခီးသွားတဲ့အချိန်မှာကျမသွားလေတဲ့နေရာတိုင်းမှာကျမအနေနဲ့ငြိမ်းချမ်းရတည်ဆောက်ချင်တာပါပဲအထူးသဖြင့်လူတွေကိုပြောချင်တာကတော့ကျမတို့အနေနဲ့ပို့ပြီးသီးခံတတ်ဖို့ကျမတို့အနေနဲ့တခြားသောပုံပုံတွေကိုပို့ပြီးလေးစားတတ်ဖို့နဲ့ကျမတို့ရဲ့ကမ္ဘာကြီးပိုကောင်းအောင်အတူလှုပ်ဆောင်ကြဖို့လို့ပြောချင်တာပါပဲ I want to send a message of peace especially telling the people that we have to be more tolerant that we have to respect other peopleAnd we have to work together to make this world better.